Thank you.
Christian Evangelii kaji atau tidak tu ni kawe upalabi bahme toda dwara sampada wasana nekoda nuta hina enyati kaji Kodi pada purna mati, awak darna dewa nipato. Tiada kanji lah biang biang, tiada kanji lah. Awak darna dewa siapa dia? Pada purna mati nak baca dia. Ayah mampu faham. Tiada naik. Kodi awak darna dewa. Adi awadarnati padapurna matteva nipadohu shino biyambiyan shidi lo mada padapurna matteva awadarnati shino biyambiyan titane khoti awadarnati padapurna matteva nipadohu shino biyambiyan shidi ma tata awadarnati na atodhi eva Salo Natta Kosi Bhavanantarayo Ahoti Di Ayamato Viridabo Sale Parapuranina Bana Yenzana Tilitata Matamiva Jadi kan itu pernah aku petalu, jadi orang dua lah cuma, no? Petal biasanya tidak ada, biasanya siapa petal, petal mana pernah kan itu petalu, aku di ini di jombor lah cuma ya, yang di sana. Petal biasanya tidak ada, macam itu petal apa badi, petal apa bani je. Baik, semua pihak lama tu. Pada biasanya dia dah ada, biasanya dia dah ada pepah mana? Biasanya bayang pada orang lulu bapa lah. Bila panau pada lu, aku malah lagi jangan deh. Siapa lah pesa audien aku jalan. Tidak nih pada biasanya tidak ada mata mewahu pada apu badi pada jika ada pada zaman asyik tu tidak kan ada pada zaman nak ada seko ambata tu jawab dia ambata tu jawab nabati Tila saya, tahunnya dapat orang yang mah bersemar dan zaman dawa adara bahkarana thaiswa sinaiswa, ada wando ada tumpya pun bama singa anak biasa ni yang ten, kaji le pi biasa mahu. Oh, be hard. Then they are doing it.
နေရာမဆိုပေးရရမှာပါဟဲ့ပေးတရမှာပါကောတိပရပုရဏမတေဝဒါရဏတေဝနိပါတောကောတိနိပါတောပရပုရဏမတေဝဒါရဏတေဝနိပါတောကျန်ကျန်ဖန်ဖန်ပြီးရင်တော့ဘာကြီးနဲ့စလင်တော့ဘာကြီးစလင်လောက်တိုင်းရင်ဘာကြီးငါစလဲတူတူပါပဲဒါလားခါကြီးနဲ့ဆလင်ကိုကြောင်းကျော်ပြန်လာတံပံပါကြောင်းကျော်ပြန်လာတံပံတတော်ဒီလိက္ခာနံပါတ်3စတုကထုတ်ရတာချောချောမောမောနဲ့ကြံစီရတာပေါ်သွားတာပေါ်ဗျာနော်ခါကြီးနဲ့ဆလင်ဆလင်ကိုပြောရတာဒီကဗရပုရဏမတ်တီကိုအရင်စတယ်ရောက်ဗရပုရဏကလည်းနောက်ဆုံးကြမသွားပြအဲ့တုံးရကကြီးနဲ့ဆားလင်ဝဲကြောက်ကြောင်းကျော်ပြန်လာတံပံပါလို့မဲတုံရကြံတို့ရတယ်ကိုကြံစမ်းกว่าစာကြရာဟာအကြံအဖန်လဲမင်းသားသုံးရတာပဲဟာခါကြီးဝဲကြရဲ့ဆားလင်ပရပရဏံပါပြန်နာဒီလိုသတ္တမတ္တမေဝကြဝဲကြအဲ့ဒီနှဝဲကြောက်ကြောင်ကျော်ပြန်လာတန်ပံပါလို့မိလိုက်တာအကြောင်းအကျိုးကြံပြီးတော့ပြေးပေါ့ကွာဟုတ်လားတောင်းတရရပါတော့လောက်စမ်းပါစပြီးတော့ပြေးရမှာပြေးရတယ်ဟောဒီဟောဒီဟောဒီရံတော့ဟောဘူးတော့ဣဒရာဒီသာလိနဲ့တမလည်းသာလိနဲ့တွဲရင်ခါကြီးလို့ဆိုမယ်ခါကြီးတော့ကြလုံးမပြောလို့မရဘူးလေဒီပိုင်းမပြောလို့ရဘူးဟုတ်ကဲ့ခါကြီးနဲ့သာလိကိုပြေးရမှာခါကြီးနဲ့သာလိကိုခါကြီးကတော့ကြအောင်ပြောလို့မရဘူးဒီပိုင်းမပြေးရမှာလို့ပြောတာစားရင်းနဲ့တွဲတဲ့ဆိုခါကြီးကိုအလုံးပြေတော့မရဘူးတပိုင်းမပြေရငါကြောင့်ကျွပြန်နေစားခေါတိနိဗ္ဗာန်ဖြစ်ဒီမဟုတ်ပါလို့ဘာလို့မလားခေါတိသတ္တုကထွက်ရခေါတိအခေါတိဗရပုရဏနဲ့နိဗ္ဗာန်ဖြစ်ဤဟာဘာလို့ဗရပုရဏပြေးရတာလဲပုတ်ပြေးပြေးရောမြတ်တာဖြစ်တဲ့ကြောင့်တော့စားရင်းကိုအကြောင်းအရာမှာထားပြီးတော့အနဲ့ပြေးတာဟာတုံရရဲ့ခတိပရပုရဏမတ္တိနိပါတော့ဒါပဲဝါဒရဏတိပါဘူးတက်မှာဟောဒီယံတတော်ဘောဓိတော်ဣရာတိရာဘုရဏမတ္တေဘုဒ္ဓယေသိခြင်းများ၌ဘောဓောဖြစ်သောနိပါတော်နိပါတိကတ္တမရတ္တောဟောဒီယံတတော်ဘောဓိတော်ဘောဓိတော်ဣရာတိရာဘုရဏမတ္တေဘုဒ္ဓယေသိခြင်းများ၌ဘောဓောဖြစ်သောနိပါတော်နိပါတိဆောလိရတမရတမရတမအခြင်းကြောင့်ဗရပုရဏေနာသုဒ္ဓောဤဒီသုဒ္ဓောဤဒီနေတိသောသောတရာဖြင့်ပြေတနာဒိဋ္ဌနာမန္တမေဝဗရတောဤဒီဝိပုံဒီအပြင်းများကိုသာလျှင်ဝိသဗံတိယဤရတမတို့ကြောင့်ဟောဒီယန္တောဘောဓိတရာတိဗရပုရဏမတေဘောဓိပဉ္စညာ၌ဘောဓောဖြစ်သောဒီပါတော်ဒီပါတိဟာကောင်းတာပဲဗျာကောင်းတာပဲဟုတ်လားကောင်းတာပဲခောတိပရပုရဏပုတ္တရေတည်ခြင်းများ၌နိဗ္ဗာန်ဖြစ်၏ဘာကြောင့်လဲကွာပုတ္တရေတည်ခြင်းများဖြစ်သောခောတရာဖြင့်ပုတ္တရေတရာယုတ်၏ပြည့်ကုံကြီးဖြစ်မြောက်ကိုသာလျှင်သိရတယ်ဘာနဲ့မထုတ်ဘူးမတ္တလေးကမတ္တနဲ့ပြလိုက်တာဘာနဲ့မှမထုတ်ဘူးအနတ်တကုမှာပေါ့ပုတ္တရေပြည့်ပြည့်ယုံလေးပါဒါကြောင့်ပရပုရဏလို့ပြောတာပါတဲ့အဲ့ဒါဆိုနံပါတ်3ကြတိလက္ခဏာနံပါတ်3စတုခါကြတွင်မှာပေါ်ဗျာခောတိနိပါတောနန္ဒုခောတိနိပါတောအထကတမဗရပုရဏမတ္တိပဝတောဝတောထဘုထက်ဝတဘုထက်နေပြတာကိုဆက်ပြီးတော့ထကတမဗရပုရဏမတ္တိနိပါတော
ආයය ගම බ්‍රහපුරණේන බින්දනා දිලෝ ජතම් මතම් වේතතම බ්‍රහපුර නමදී වඩෝ ලෝ ලාමා බෝ හලා දැන් බෙදන් ආදී නන්දෝ කවුදෝ ඉදරාදී බ්‍රහපුර නමදී බෝධෝ විජේඥානයි බෝධෝ පිනෝ නිපාතෝ නිපාදී කදම වේජෝ හොලි යනන්දෝ කවුදෝ ඉදරාදී බ්‍රහපුර නමදී බෝධෝ විජේඥානයි බෝධෝ පිනෝ นิพพานนิพพานิยะตมะเจนจองนะปุญญะนาโพโดอิปิเจนะปิโตปะตะราเจนเจตนาดิเมกะนะมะนะเมวะราโดอิปิเจโกงีอะเมญะโกตะเรยโหติตะกะติยะอิตะมะโดจองโหติยะนะโยโกมุตะอิตะราติปะราวะนะมะเตโพโดอิปิเจญะนะโพโดปิโตนิพพานนิพพานิ ဟုတ်ပြီဟာဟာတိလဆာယခါကြီးရဲ့ငါရဲ့ဆာရဲ့အကြောင်းကျိုးပြန်တာတံပါမာဒီတိုင်းနမူနာလေးပဲအဲ့လိုတပိုင်းပဲနဲ့ပြေးရမှာဟာခါကြီးကိုတပိုင်းပဲနဲ့ပြေးရမှာဟောဒီယန္တနောကုံသောတရာတိဝါဒနတေပညာဉာဏနာဣဘုဒ္ဓောဘိကောဒီပါဒောနိဒတိကသမာကသမာပဲကြောဟောဒီယန္တနောကုံသောတရာတိ ဝါဒနတိပညာဉာဏနာဂုဏောပြေသောနိဗ္ဗာန်ောနိဗ္ဗာန်ံယသမာတိယတထထဈာနဖဲ့ယသမာတိယဝါဒနတိနာပညာဉာဏရှိသောဘုဒ္ဓရာပိအတောတိဝါကြပိနိတာနိနိပါလေစာလုံးလို့ပါလေခါကြီးငါစာလေ အာနာယမနာသာသဘောနာအာကိုသီသောနကုသောသဝနန္ဒရာယောဇာတိယန္တိနာဟောတိမပြေပီဣတိဣသောအယံသောယနကိုဝိဇ္ဇဘောတိယဤတသမာထောကြောင့်ခောတိယန္တတောဘောဟုသောဣတရာတိဝါဒနတိပညာရေနနာဘုဒ္ဓောဖြစ်သောနိဗ္ဗာန်ောနိဗ္ဗာတိအေကြောင်းကျိုးကြံစတတ်သောသီလကံနံပါတ် 3 စတုကထုတ်ရတာညံတဲ့မှာပြက်ပြက်သာသာပေါ်ပေါ်လွင်ထင်ထင်ရှားရှားတိရတာပေါ့ဗျာအကြောင်းကျိုးရနော်နတုခောတိနိပါတောထကတမဝါဒရဏတိနိပါတောခောနိပါပဲဘာလို့ဝါဒရဏနေဖြစ်ရမှာလဲအာကြာပိကိတာလင်းဒီဇုံဘုသောအန္တမရှိဘူးဆိုရအဲ့ဒါကိုတိရတာဖြစ်တဲ့ကြောင့်မလို့ဝါဒရဏနေမှာဖြစ်တာပါလို့ စတုကထုတ်တယ်ခါကျအဲ့လိုရမှာပေါ့နော်ညံပေးခောတိယန္တတောဘုသောဣန္ဒြာတိဝါဒနတိပညာဉာဏနာကိုတော်ဖြစ်သောနိဗ္ဗာန်ောနိဗ္ဗာတိကသမာပဲကြောခောတိယန္တတောဘုသောဣန္ဒြာတိဝါဒနတိပညာဉာဏနာကိုတော်ဖြစ်သောနိဗ္ဗာန်ောနိဗ္ဗာတိယသမာကျင်းကြောဝါဒနတိနာပညာဉာဏရှိသောဘုဒ္ဓရာဖြင့် အသောတိဝါကြမိတိသာမိတိအာသဒေဝနာသာကိုသီတံကုသောသဝနန္ဒရာယောကြတိယန္တရေမိနာဟောတိမပြိတိဣတိဤသောယံသောယနကိုဝိဇ္ဇဘောတိယိသတမာထောကြောင့်ကိုတိယန္တရောကုသောဣန္ဒြာတိဝါဒနတိပညာဉာဏနာကိုတော်ဖြစ်သောနိဗ္ဗာန်ောနိဗ္ဗာတိအေကြောင့်ကျိုးကြံစပြီးတော့ယူတာပါနော် ညတမလည်းဘာဘာဘူးတတမလည်းမဘာဘာဘူးဟိလည်းမဘာဘာဘူးဟုတ်ပါလို့လည်းပါတာလည်းမဟုတ်ပါဘူးတဘာဝစာသွားစာလာလေးကိုချင့်ချင်းပြီးတော့မှတိလက္ခဏမှာသုံးပါအကြောင်းအကျိုးရအောင်လို့လောက်တာပါအကြောင်းအကျိုးရရင်ဒါလေးကိုပဲယူလို့သုံးဖြစ်တာပေါ့ဗျာသုံးလို့ဖြစ်တာပါပဲဗျာတခါ မဆဝကြတော့ကြောင်းကျိုးပြန်လန်တံပံပါလို့မေးရဲ့ဟဲ့သုံးဒမဆဝကြတထဝဒရဏတနအသုတိဝနတကောစီတမနန္တရာယောဟောတိရေယမထောဝိဇိတဘောအဲသုံးဒမဟာသုံးဒ အတ္တတိဧဝမသအတ္တတိဧဝနောက်ကနတ္တကဧဝရဲ့နိဝတ္တတာကဧဝတာဖလားဟဲ့
ေဝါယောဂအရင်ပြမရတော့ဘောဟဲ့ပါဘူးအဲ့ဒါအဲ့ဒါကိုအကြောင်းယူပါအဲ့ဒါကိုအကြောင်းယူပါသောတိဧဝသပိဟသောတိဧဝဇာတိနိသာလယံအတ္တဘုရဏအာသောတိကံလဟုသောသမန္တရာယောဇာတိယရတိသောတိမေတိဣတိသောအယံအတ္တယေနကိုဝိတ္တဘောတိယယိဟေးကတ္တမသေယဟုတ်ပြီဘဝနာနာတေယသံမရနဲ့ဘဝနာနာတေနာဗန္ဓကျင်နေတိသောဘောဓရာကြောင့်ဟောရည်နေရှိတိဖြစ်ကြောင့်ဘဝနာနာတေနာဗန္ဓကျင်နေတိဒီအဖြစ်ကြောင့်အတောတိဧဝါဇာတိနာရေတိသာတာဘုနာအာဘောဓိသောရုဒ္ဓောသဝနတယောဇာတိအရတိနာဟောတိမပြည့်မီဟိတိသောယံအတောယနာကိုဝိဒတ်ဘောဓိယိအေးသူလဲစတုကတတထုတ်လို့ရတယ်နတ်လူအတောတိခောတိအတ္တိအတောတိခောလို့ခောနေရှိသားတယ်မဟုတ်လားအထကတမအတောတိဧဝနတ္တကောစီသဝနန္တရောဟောတိတိအရမထုတ်လို့ဘာလို့အဲ့လိုကြီးဧဝနဲ့မပေးရတာလဲအာအဝတ္တရဏထေနာသွားနာဥဘကိုဟေးလို့လိုက်လဲပြီးတော့ဝိုးရယတမတတမလို့ဘုံမလို့တော့ဘူးနော်ဝတ္တရဏထေနာအဝတ္တရဏနဲ့ရှိတဲ့ကြောင်ကွာအတော်ဒီခေါ်မှာပါတယ်ခေါ်ဟာဝါဒရဏနဲ့ရှိတဲ့ကြောင့်မလို့ဧဝနဲ့ဧဝနိဝတိတပ်မနဲ့ဝါဒရဏပေါ်အနံပြီးပြီးတော့အဲ့ကိုမှတ်ရတာပါနဲ့ကိုကြည့်ရတာပါအဲအဲ့လိုကြည့်တော့နမတော်မှာစတုကထုတ်တော့စာသွားစာလာလက်မြင်တာပေါ့ဗျာနန္ဒအတော်ဒီခေါ်တိအဋ္ဌိအထကသမအတော်ဒီဧဝနတ္တကောစီဘေယလာယမတော်ဝရိတဘောသောရဏဝတ္တရဏထေနာကြောင့်ပရိဟာရကဘောကအတောတိယဝနတကောစီပြယလာယမတောဥဒိတဘောပရိဟာရတာကလည်းဟာလားပြည်တယ်နော်ဒါပြောမလားပြည်တယ်အတောတိယဝါဇာတိသာလယံဒီအတာတဂုဏအာဘောဓိတောနဟုသဝနန္တာယောဇာတိအန္တရံဒီနာဟောတိမပိမိဣတိရောအယံအတောယနကိုဥဒိတဘောတိယိသမာဝေကြောင့်အသောတိဧဝါဇာတိတိတာရယံဒီအာသာဒုက္ခနာဟောတိတောနဟုသောသမဏတာယောဇာတိယံရတိနာဟောတိမပိပိဣတိသောအေအတောဣနကိုဝိတ္တဘောတိယပါဒနိဘဝရဏတေနာသာဇေနတိတိအပြည့်ကြောင့်အသောတိဧဝါဇာတိတိတာရယံဒီအာသာဒုက္ခနာဟောတိတောနဟုသောသဝနန္တာယောဇာတိယံရတိဟုတ်ပါဗျာတတိယဆရာဆားလင်ဝဲကြောက်ကြောင်းကြိုးပြန်လာတမ်းပါတော်တော်ကနေဘောကနေသူအတွဲမပါဘူးနော်တော်တော်ကဂါကြီးနဲ့ဆားလင်တွဲတာနော်အခုကဂါကြီးအတွဲမပါဘူးနော်ဆားလင်တက်တက်လုပ်ရမှာနော်ဣဒနာပညာဓမ္မတာမေဝါသရတော်ဤပြည့်ပြည့်ကုန်မြင့်ပညာကိုသာတိဝိဇ္ဇာဗန္ဓိယယိကသမာဘေကြောဣဒနာပညာဓမ္မတာမေဝါသရတော်ဤပြည့်ပြည့်ကုန်မြင့်ပညာကိုသာတိဝိဇ္ဇာဗန္ဓိယပါဒမိမရာဘူရဏီနာပௌတော်ဤပြည့်ခြင်း၌ပြည့်ပြည့်ပြည့်ကြောင်အဟုတ်ပြီတဲ့သွားပြီ90ဒီဂရီတန်းလို့မလေးဣဒနာပညာဓမ္မတာမေဝါသရတော်ဤပြည့်ပြည့်ကုန်ကိုယ်တိုင်ဝိဇ္ဇာဗန္ဓိယဤအေးစတုကထောက်ရင်ခုနလိုပဲနတ်နုအတ္တတိခောတိအတ္တိခောနေတူပါပါထားတယ်မို့လားအထကတမပြိမနာတိတိကတ္တမတ္တမဘာလို့တရာပြေပြေုံနဲ့ဖြစ်သွားတာလဲဗရဗုရိနေနပုတ်ပြေခြင်း၌ဖြစ်တော့ကြပုတ်တို့ရေပြေခြင်းရှစ်ပုတ်နောက်ပုတ်နှစ်ပုတ်ပြီးသွားအောင်ရွက်ရတာပြေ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 ပြီးပြေသွားပါဖြစ်အောင်မဲသူလုံနိုင်ပါလေအနောက်ကတခုမှမခေါ်ထုတ်နိုင်ပါဘူးတဲ့ပုတ်တို့ရေပြေခြင်းများနဲ့ပုတ္တရေပြင်းနေတာဖြစ်ခြင်းကြောင့်ဖြစ်သောကြောင့်ဗရပုရိနေနာပြည်တတ္တယံတပုဂ္ဂိုလ်ဟိတ်ကြံပြီးတော့မှလောက်တာဗျာအဲ့ဒါဆိုသောတပ္ပုဝါစတုကလည်းနံပါတ်3မှာကျန်လို့ရပြီပေါ့နတ်နုအတောတိခောတိအတ္တိဓကတမပြေသနာတိတိဓတမတံပြေဝါ
ပရပုရဏိနာကြောင့်ဒေနာတိကသမတမေဝဗိဟာရအဲအဲ့လိုဟုတ်လားနံပါတ်လောသာနာဘုရားရှင်သောကမြေသနာတိကသာဝတ္တမေဝတဒါရောဤတိတိကောနီအပြင်းများကိုသာမီဝိဇ္ဇာဗန္တိယဤပဒမဘေကြောင့်မြေသနာတိကသာဝတ္တမေဝတဒါရောဤတိတိကောနီရောဤပြင်းများကိုသာမီဝိဇ္ဇာဗန္တိယပါဒနီဘာသာဘာသာဘုရင်ငါဘုရောယင်ပြခြင်းနာจิตတိယပြကြယင်နာတိကရာမတာမေဝါတရာတို့ယင်ပြတိကုန်တို့ယင်ပြများကိုသာလျင်ဝိဒဗန္တိယဤအေးအဲ့လိုသာသွားစာလာဒိဋ္ဌိလေးတွေချင့်ချင်းပြီးတော့အကြောင်းဖြစ်တင်တာအကြောင်းအကျိုးဖြစ်တင်တာလည်းနဲ့ချင့်ချင်းယူပြီးတော့ယူရတာဘောနဲ့ပြရတာဘောဗျာနမသုံးပါစတုကထုတ်ဖြစ်အောင်ဆိုတော့ပြတာပါဘောကစတုကထုတ်တဲ့အခါကြောင်းကျိုးဆက်တွေ့ဘုံလည်းကူသွားအောင်လို့ပေါ်ပေါ်လုံးနဲ့တင်းတင်းရှားရှားနဲ့လည်းကူကိုနဲ့ဆက်တွေ့နေအောင်လို့အကြောင်းအကျိုးဖန်တီးပြီးတော့အနေပေးတာပါဗျာတက်ရိုက်တော့အကြောင်းအကျိုးမဟုတ်ပါဘူးဗျာအဲဒီမဲ့သဘာဝအနေနဲ့ဖန်တီးတော့အကြောင်းအကျိုးဖြစ်နိုင်တာပါပဲဗျာရှင်းနိုင်တာပါဗျာအာတတိယတပုဂ္ဂိုလ်ဟိတ်ကြံနေတယ်လို့ကတက္ကနှစ်သုံးညာနှစ်သုံးနှစ်သုံးနှစ်သုံးအဲ့တော့အသောတိတိသူနိခရဥ္ဇာလေးကိုလိနန္ဒရသောရဏတက်ပြပါဘာညာမင်းမယ်ဆိုမိလို့ရသုတ္တနမ6အာဘောကြတော့ပေါ်မောတော့နမ6အာဘောကြတော့မနအသောတိအသောမြင်းအသောမြင်းစီအတိဖြစ်ဤတော့ဆိုတော့ပုတ်ပြပြီးတော့ကျန်ရင်ဘာမှအနေပြင်းဖြစ်မှာဟုတ်ရတော်တင်စီအတော်မြင်းစီအတိဖြစ်ရောအတော်ဒီကိုအဲ့လိုနန်းနဲ့အချက်နှစ်ပုတ်တွဲပြီးတော့မှတ်ရမှာလားဖဲရောဟာမဟုတ်ဘူးဟာအချက်တပုတ်ထဲရဲ့သူနီးဟာအပတာလားဘာတက်လဲဟာသူတဲกว่าစာကြည့်ရတာနမ6အာဘောဘောမမမရေရေလေလေပေါ်ရရဲ့သူနည်းစရာပုတ်တဲ့လေမချေချုပ်ပြီးတော့ပု္ပ္ပာတက်တာတို့ဒိနန္ဒရသောရဏတက်တာတို့ဖြစ်တာပါဗျာအဲ့တော့ကာကြီးဝဲကြတော့ဘခန္ဒရဆိုတာသိပါပြီဟုတ်လားသာတိရာဇာယကာကြီးဝဲကြအကြောင်းပြနေမှာဖြစ်လက်ကာကြီးဝဲကြသည်ဘေကုဇရေဘောယေဝင်းဒီဟူသောဘုမနာဘာအတော်ဒီဘောယေဝအတော်ဒီဘောဘောယေဝင်းဒီဟူသောဘုရားကိုပြသောကြောင့်ဘခန္ဒရဝဲကြသည်ဟုတ်ဘူးကာကြီးဝကြသည်ဣဇာမတေဤဘေဣဇာမတေဤဘေဘုဒ္ဓေဘောယဝိနိဟုသောဘုမတဘာအတောတိကောသာသောဘုရောယဝိနိဟုသောဘုရားကိုပြသောကြောင့်ပကန္နဝကြမိဟုတ်ထူလောပကရပါလေခမင်းကပါဠိပါဠိပါဠိကြောင့်ပါဠိမင်းကမှွေထားတယ်ဒီမှာအဲ့ဒီကဘာလို့တော့မှွေရတဲ့လူတွေပဲကကာကြီးဝဲကြောအကြောင်းပြအမိပေးပါကာကြီးဝဲကြောသာသာတော်ဝကြရောသည်ကာသာသောကာနိဝဇာတိကာနိဝဇာတိဘေကုသတေဤပေါ်ဤအခွင့်ဤဥသောဘုမတကအတော်ဒီကိုဤအခွင့်ဤဥသောဘုရားကိုပြသောကြောင့်ပကန္နဝဇာမိအမေပရာဇိယံပါဠိတော်သူကနှုတ်ထဲဆောင်တတ်ရတယ်အမေဒေါတာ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 ပြန်ပြောကာကြီးဝဇာတိဘေကုသတေဤပေါ်ဤအခွင့်ဤဥသောဘုမတဘာအတော်ဒီပေါ်ဤအခွင့်ဤဥသောဘုရားကိုပြသောကြောင့်ပကန္နဝဇာမိဟေးဟုတ်ပြီဟုတ်ပြီအဲဘာလို့ရွှေစမနေလဲမမတပိတော့ကြက်ထားကြောင်းပါဗျာလို့ဘာသာဘေကုသကိနာသတေဤပိသမတေဤဘောဒီနာဒီနာသမီးဘုရောဘုရားရွှေခန္ဓာပါနာသမီးနာဘုရောဘဂဝါဝေသာယဝိဟာတိနေယုသိမနာမူလေဘာသာဘေကုသံကိနာသတေကိသမတေဘေကုသတေ
อะไปไม่ได้ไม่รู้วันนี้อาจารย์เบสิน่าเข้าใจทำไมดีกว่าไม่รู้ไม่รู้ว่าอะไรไม่รู้ว่าอะไรสิเส้นเลือดปะขันดามันดีอยู่ว่าล่ะทำไมที่เราจะยัดจิตจะมาหาปุ๊บสาธิกเลยล่ะยินดากระดาษยาดีสวัสดีทวจารุพิงเบิกุตะเดียบอยยะพุงโมพยาตุรามุยเบิกุตะเดียบอยยะพุงตาชีหูตัวอู้บุษบุษสารีไม่ได้อาบะกระดาษยาดีสวัสดีทวจารุพิงเบิกุตะเดียบอยยะพุงโมพยาตุรามุยอาตอดีบอยยะพุงกาเมบานี อีโดเมวะจิโดจาโดเมโกเมโดจิงาโลจิโดมุโดอะตังกะนะสยามีกากาลิวะจาโกเมสุรามุยเอกาจิวะจาเปโซโซกาสะดาวะจาเปโซโซเอกาโซละอาริยะระนะมาอะเพ็งเปยะเอกาจิฮะยะอะเปยปี้กะเลยเนาะคะกวยวะจาอุปัลลปิไวฐาระสะมุกจิงกาฉะโซละไดมุกธาโกพอทุบได้ไวฐาระจีนาโกเจียวเฉ่ได้ไวฐาระโลนั้นမျိုးရှိပါတယ်สักกะลงเนเนလေးเนี่ยได้ไปปอดออกเฉ่ได้ไวฐาระမျိုးก็တော့มุกธาโกพอทุบได้ไวฐาระโลขอပါတယ်สักกะลงเนเนလေးก็สักกะลงเนี้ยๆကြီးဖြစ်အောင်ปอดတစ်ปอดออกเจตวินเฉ่ပြတာမျိုးก็တော့จีนาโกเฉ่ได้เวทาระโลขอပါတယ်เนาะเวทาระก็2မျိုးရှိပါတယ်လျော်ဝဲတိမ်မြုပ်ငုံနေတဲ့ဥစ္စာကိုစကလုံးလေးတလုံးလေးပဲဖြစ်ဖြစ်ဒါကြတဲ့ပေါ်သွားပေါ်ထုတ်ပြတာမျိုးကိုငုတ်တာကိုပေါ်တဲ့เวทาระလို့ခေါ်တယ်စကလုံးများမှလာเวทาระခေါ်တာမဟုတ်ဘူးเนาะတိမ်မြုပ်နေတဲ့အနေကလေးပေါ်လာတဲ့ဆိုရင်ပဲထားရတယ်ကျင်းနေတဲ့စကလုံးလေးကိုကျဲသွားကျဲတဲ့ဝဲချက်ပြတာတော့အကျင်းကိုချဲတဲ့ဝိထာတာလို့ခေါ်ပါတယ်ဒါရောက်ငုတ်ထားဝဖို့ထုတ်တဲ့ဝိထာတာကတစ်မျိုးကျင်းတော်ဝချက်ပြတဲ့ဝိထာတာကတစ်မျိုးအဲငုတ်ကျင်းကချက်ငုတ်တော်ထုတ်တဲ့ကျင်းတော်ဝချက်တယ်ဒါရောက်အဲ့ဒီနှစ်မျိုးမှာခါဝဲဝဲကြပါมุขาโพทุฏฐะวิชาระโลขอบาอัธวะจะพุทธังหอติวะจะမျိုးလို့ပါပဲတနည်းအားဖြင့်သောရဏပဲရှိရဲ့ဆက်လက်ပြသောကြောင့်ဝัจจารမဝัจจาလို့ခေါ်လိုက်ရတယ်ဝัจจารမဝัจจาတော့တနည်းမဆိုပါဗျာသူကတော့ဒီပြင်မကြမရတော့ဘူးသူကတော့ရမှာကြီးပါပဲဝัจจารမအောင်ခဝေးရရကြားတယ်ဆိုတာရတာပါပဲဆိုပြီးတော့ပေါ်အောင်ဖွင့်ပြတာငုတ်တာကိုထုတ်တယ်ငုတ်တာကိုပေါ်ထုတ်တယ်ဝိထာရာအနည်းအားဖြင့်ကြားတယ်ဆိုတာဘယ်လိုလဲရတာပြောတော့ပါရတာပါရတယ်ဆိုတာအတိရတာအာယုံရလာတာဒါကြောင့်ခါခွေးဝဲကြသည်ဒါမှပေးနေကြနာမကျောက်ငုတ်ချင်းတော့အနည်းကိုပဲဆုံးမှာပါပဲ။ဒါစိတ်ကမှနှလုံးသွေးရမှာတော့ကျင်းလို့ချဲ့တာမဟုတ်ဘူး။ငုတ်လို့ပေါ်ထုတ်တာ။ကြားစရာလေးကိုရစရာလေးနဲ့ပေါ်သွားမှုလေက။ဒါကြောင့်ခါခွေးဝဲကြသည်။ကာကြီးဝဲကြနဲ့ငုတ်ချင်းတော့နှစ်ကိုအကျဲချက်ပြသောကြောင့်ဝိထာရဝဲကြမည်။ဒါဝဲကြကိုထောက်ရကာကြီးကြီးတင်ခဲ့ပါပြမှာပေါ့။တနည်းအားဖြင့်ကာကျင်ရသောရဏဝဲရှိပဲဆက်လက်ပြတော့ကြောင့်ဝဲကြာရမှာဝဲကြာမိကြားတယ်ကြားတယ်ပြောတယ်ဘယ်လိုကြားတာပါလေကြားဘုံဘုရားတင်ဒီမဟုတ်ပါတော့အဲရတာပါလို့ကြားဆိုတာလေးပေါ့ရဆိုတာလေးနဲ့ဒီပဲပေါ်သွားအောင်ပေါ်လွန်သွားအောင်ထောက်ပြတယ်မင်းတို့ကြားရတာပါပဲကွာဒီပဲတော့ကြားရတယ်ကြားရတယ်ကြားရတယ်ကြရရတယ်ဆိုမျိုးကတမင်နားထောင်လာမဟုတ်ဘူးเนาะဖုံးမရဖိမရသတင်းကြီးရရောက်လာတော့ကြားတာကြားရเนาะဟေးဦးတုံကရသတင်းကြားပြီလားကြားရတယ်ကြားရတယ်အမလေးကြားတာဗောဖုံးမရဖိမရ
ဟာဥတုံတာဘာတွေလုပ်လို့လဲလေအောင်မလေးဆောင်မွေးတွေအောင်လို့တော်သေးတာပေါ့ဗျာဆောင်မွေးတွေအောင်လို့ကြားရတာကြားရတယ်တမင်းနားထောင်တာလည်းမဟုတ်ပဲနဲ့ဘယောကစိုက်တာလည်းမဟုတ်ပဲနဲ့နဘောက်ကိုသူ့ဟာသူတရင်ကရောက်လာတာဘုရားသာပုဏ္ဏကြီးရဲ့နားဘောက်နဘောက်ကိုလည်းဘုရားရှင်ရဲ့အကုန်တရင်နေရတယ်ခါရဲဖုတ်မရဖိမရရောက်လာတော့တာဘုရားရှင်ရဲ့အကုန်နေတရင်နေနော်ဘုရားသာပုဏ္ဏကဘုရားတရင်တော့လိုက်နားထောင်မယ်ဟဲ့တော့အာမเจ้าညာစိုက်ဆောင်လို့လူပြောသူပြောဟောသူဟောလူကပြောဒီလူကပြောနေကြားရတာပေါ့ဗျာအာဥရိယာကြီးမစ္စတာဥရိယာကြီးဂေါရမဘုရားတရင်ကြားပြီလားဟာဘယ်မှာတော့ဂေါရမဘုရားဆိုတာဟာဘယ်နမဘယ်မှာဘသူနဲ့ဘယ်ချမ်းတာဘလို့ပေါ့အခုဆိုရင်ခင်များတို့နေတယ်နဲ့ဝိညာဉ်တို့ရောက်နေပြီလေဂေါရမဘယ်လိုပါလဲအာဂေါရမကအရဟံသမ္မာသမ္ဗုဒ္ဓဆရာကုံတော်ဒီနဲ့မွန်ထုံထားတဲ့အတုမရှိဘသူနဲ့မှပြန်လို့မရရှင်းလို့မရနန်းလို့မရအသာဆုံးပေါ်ဟုတ်လားဟုတ်ပါလေဗျာအလားတွားကျင်လိုက်တာဟေးအတုမရှိတဲ့ဗုဒ္ဓဂေါတမကိုသူတွားတွေ့ကျင်လိုက်တာတော့ကုသနေဆိုပါလားငါကြားရတယ်သူကဒီလိုက်ဆုံးစမ်းတာမဟုတ်ဘူးမကြားမကျင်တာထောင်ကြလည်းမဟုတ်ဘူးသူနားကိုအလိုလျောက်ရောက်လာတာတရင်ကဘလူကလာပြောဒီလူကလာပြောသူကလည်းသင်ချတဲ့ပုဂ္ဂိုလ်ဆိုတော့လည်းပြောကြမှာပေါ့သူရဲ့နာမည်နာမည်ကဥဒယဥဒယမြန်မာလိုဥဒထွန်းပေါ့မြန်မာလိုဥဒထွန်းကိုတထွန်းကိုတထွန်းတရင်တခုကြားရကြားပြီးပြီလားဘာတရင်တော့မရဘောဓမာဗုဒ္ဓလေဘောဓမာဗုဒ္ဓဘာဖြစ်လဲဘောဓမာဗုဒ္ဓခေမရတို့နေတဲ့ဝိဉ္ဇာရောက်နေပြီကိုရဟန်းကအပမရပါတယ်ဘောရမဗုဒ္ဓဘယ်လိုဟာမလို့လေကြာဟာခင်ဗျားကလောက်တော်ကြတဲ့ပုဂ္ဂိုလ်ဘယ်လိုဟာလဲလို့ကမေ့နေရကြည်ဆိုတော့ခါရခေါင်းကိုဒီကဘကုံပြောတာကိုဘာညာဘာညာနော်လားအဲ့တော့ဖရားနဲ့မတွေ့ပဲမနေနိုင်တော့ဖရားစီသူ့သွားတာဗျာဖရားစီသူ့သွားတော့ပြီးတော့သူကတရင်ဆက်ကြားတာကလည်းဘောရမဟာကိုတည်းကြည့်တဲ့ပုဂ္ဂိုလ်တွေကိုရိုးစင်မပေးဘူးအဲဒီမပေးဘူးလို့ကြားဘူးတယ်။သွားလို့လည်းမတော်ဘူးတူပါတယ်။ငါအသက်အများကြီးကြီးတာ။ဘယ်တော့မှငယ်လေးရှိသေးတာ။ငါသွားလိုက်ရင်ငါအယူဒီမပေးဘဲနဲ့မလင်းမစားလို့လည်းဒီမှာအပြစ်တွေဖြစ်ချင်ပြနေအောင်ပါ။ဘုန်းကအဲ့တော့စိုးရိမ်နေတယ်ကြည့်ရတယ်လား။ဒါနဲ့ဂုံနေကြလို့လည်းမသွားဘူးရမင်းနန်းဘူးပဲ။နေတာကိုသွားလာရ။သွားတော့ဘုရားသူ့အယူဒီမပေးကျွန်တော်ကောင်းမေဖြူကြီးအနာလာတာရင်းဆိုင်ရကောင်းတာပေါ့မာနာတော့လေတော်တော်လေးဆိုးတယ်ဒီလားနိုင်ချင်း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 ဘာမှမသိအဲငါစားပြောတယ်ရန်ကုန်မှာကျွန်တော်ကြားဘူးတာဒီလိုဒီလိုကြားဘူးတယ်ရန်ကုန်မှာကိုတက်ကြီးတဲ့ပုံကိုရိုးစင်ပေးဘူးဘယ်နဲ့ညနေဘယ်နဲ့ညနေလဲကြားဘူးတယ်အာကြားတာနဲ့နေရတာတထတဲ့တထတဲ့တထတဲ့ကျွန်ုပ်လာတာရဟန်းဘောရမနေရာလက်ထမပေးဘူးယူတယ်လည်းမပေးဘူးတော်သလားအဲ့ဒါကျုပ်ကောင်းကြီးကောင်းကြီးဖြူကြီးဖိုးကြီးရဟန်းဘောရမပေါင်းစနာရှိသေးတယ်အရွယ်30ကျော်တက်တော့30ကျော်40ဝန်းဒီမမရှိသေးတာမဟုတ်ဘူးငငယ်လေးရဲ့ကျွန်ုပ်ကဖိုးကြီးဟာယူတယ်လို့ပေးဖို့ကောင်းတာနေရာလေးတော့ခင်းပေးဖို့ကောင်းတာဒါပါလာပါလာပါမစ္စတာဥရိယာကြီးဒါပါမစ္စတာဥရိယာကြီးလာပါဒီမှာထိုင်မှာဒီပါထိုင်မှာဆိုပြီးတော့နေရာလေးတော့ပေးဖို့ကောင်းတာအခုတော့ဘလို့ကြီးနေမှာဘယ်တော်မလဲအဲ့လိုပြောချင်းဒီပဲလေဘုရားရဲ့တရားအစပဲမို့လားတရားတောင်းခြင်းပဲမို့လားမြတ်စွာဘုရားတရားဟောတော်မူပါဘုရားတို့တောင်းတာနဲ့တူတူပဲတရားကိုစပေးတာပြောနော်တရားစပြီးတော့ဘုရားဝိဉ္ဇကဏပါဠိတော်ကြီးကိုဟောတာရနောက်တော်မှာလဲနောက်တော်တရားတရားတွေပေါ့မလေးတော့တော်တဲ့တော်အီချင်းရှိတဲ့ပုံကိုယ်ကြီးတော်ကြော်လို့မသတင်းကြားရတာတော်တဲ့ကြောင့်ကြားရတာဟိုးကြော်တာနဲ့တော်တာကြော်တာတော့မြဲသေးတယ်ဟေးတော်တာများလာကြည့်တာကြော်တာကတော့တလောကလုံးကြော်တာမြဲတော်မြဲသေးတယ်တကယ်တော်တာပါလားအဲ့တော့သူဟာသူအပြစ်တင်တာနောက်ဆုံးကြာနောက်ဆုံးတော်တာမှမှတ်ချက်ချတာတွေ့လိုက်မယ်ထေရတုဝတ္တရေအညာနံ
ဟာမသိမှုဆိုရမိုင်မဲမှုဟာအတော်ဆက်ဆုပ်ဖို့ကောင်းတယ်ယရနာကြီးနဲ့တွားတွေ့တာယရနာမှမသိဘူးအတော်မိုင်မဲတာပဲငါဒီရထဝတ္တရအညာဏ်နဲ့တွားလို့ပြစ်တင်တာနော်ဟိုကြားရတယ်ဥပလဘိယအဲ့တော့ကြားတာကိုရလေးနဲ့ဆိုကြားရတယ်တမင်နားထောင်တာမဟုတ်ပဲနဲ့နာကိုသတင်းရောက်လာလို့ကြားရတာကိုပြောတာပါတဲ့ရောက်ချဲ့ပြောကြတော့ဝိထာရဝကြလို့ခေါ်တယ်ဗျဘဲတော့ကြားပါသနီးကြားပုံကိုပြဆိုသိနေမဟုတ်ပါလို့ဗာညာပေါ့ဗျာတခါကမေဝကြကမေဝကြကသုတ္တဒွါရသမ္ပတဝဇ္ဇနိဂောသနုဇာရိဏအညာတိဒီကလည်းပဲဥပါလိပိကိုဆက်ပြီးတော့ဖွင့်တာဖွင့်တာဆိုတော့ဒီကလည်းဝိထာရဆိုလဲရတာပဲဝကြရမဆိုလဲရတာပဲပိဏ္ဍထသဘောမျိုးကိုဗျပိဏ္ဍထသဘောမျိုးကြားတယ်ဆိုတော့ဟာတိတာပြောတာပါတိတာပြောတာပါအသိစိတ်ထဲမှာပေါ်လာတာပြောတာပါအဲ့တော့ရဘုံကိုပြတဲ့ကြောင့်မလို့ရဘုံကိုထင်ရှားအောင်ချက်ပြသူကြတော့ကျင်းနာကိုချက်တဲ့ဝိထာရပါနော်သူကကျင်းနာကိုချက်တဲ့ဝိထာရရဘုံအချင်းအရာကိုပေါ်လွန်အောင်ထင်ရှားအောင်ချက်ပြတဲ့ကြောင့်ဝိထာရဝကြရဒီဟုဆိုရမှုရဲ့ဘယ်တို့ရပါခြင်းရဘုံအချင်းရဟုတ်ခြင်းရောင်းချက်ပြခြင်းဒီမဟုတ်ပါတော့ကြောက်ကံငယ်ဝဲကြဝမေပစ္စည်းတစ်ခုရတော့ရတာလားဘယ်လိုရတာလဲရဘုံကိုပြဆိုခြင်းဒီမဟုတ်ပါတော့အာပစ္စည်းတစ်ခုရတယ်လို့ရတာမျိုးမဟုတ်ပါဘူးသိကြပါသိကြပါရတယ်ဆိုတာသိကြအသိစိတ်ထဲမှာပေါ်လာတာပြောတာပါတနည်းတော့ကြာရမဝရဝကြာရမဥပါရမီမှာလဘရဘယ်နဲ့ဟောတယ်လဲ။ဘာညာရပြေရချင်းအနေဟောတယ်လားဘယ်နဲ့ညာနေပေါ့ဗျာ။မဟုတ်ဘူးဒီညာမှာတိကျဲနဲ့ဟောတယ်ဆိုပြီးတော့ပြရတော့မလို့ဝကြာရမသဘောမျိုးလဲရတယ်။ဝကြာရမဒါကြောင့်ငါငါဝကြာကြည့်။ဟာကိုဝကြာတဲ့ငုတ်ချင်းတော့အနေကိုချက်ပြရတယ်ဝကြာရဝကြာ။အနေရပြင်ဟာကိုဝကြာနဲ့ဇောရဏဝရှိရဲ့ဆက်လက်ပြတဲ့ကြောင့်ဝကြာရမရဘုံကိုချင်းအရာကိုချက်ပြရတယ်ဝကြာရဝကြာ။လဘရရဲ့အနက်ကိုအနက်အပေါ်မှာစောရဏဝယ်ရှိပဲဆက်လက်ပြသက်ကြောင့်ဝဲကြတာပါလဘရရာချင်းအနက်ကိုတကယ်တော့ဟောတာမဟုတ်ဘူးပြီးချင်းအနက်ပါပဲလို့အဲ့လိုပြတယ်အဲအဲ့လိုဟုတ်လားဒါကြောင့်ဝိထာရဝဲကြရမ္မနမျိုးရတယ်ဟဲ့ဒီလားဆရာဂါကြီးဝဲကြတယ်မှာပြတယ်ဟေးဒီဝဇာမီအသတိကိုယခုဒီဥသောဘုမတပါဘောဘောယခုညီဥတော်ဘုရားကိုပြသောဇောပကန္နဝဇာမိဟုတ်တယ်ဟုတ်ပြီအနုဒန်နဲ့အနုဒန်နဲ့တက်စားဤလောကဤလောကဤခောင်းခွင်းခံငွေဝကြတော်ဖြင့်အတော်ဒီပေါ်ယခွင်းကိုပြပြီး၍ယခုအခါ၌ခောပေါ်ယခွင်းကိုပြခြင်းငါလိုရှိတော်မူသောသံဃာတရားသည်ဟုတ်ပြီဂါကြီးဝဲကြပက္ခန္တရာအသောတိခောအသောတိပြီးသွားပြီဖြစ်တဲ့အတွက်ခောကိုဖွင့်ပြရမှာတော့ပက္ခန္တရာဝဲကြပေါ်ပါရယာအချင်းချင်းလေးပဲဟုတ်လားတခါငါစာလုံးစလေးငါကတထကြီးလေးစကားတဲ့မင်းမြဝိထာရကျင်းလို့ချဲ့တဲ့ဝိထာရရဲ့ငုံလို့ထုတ်ပေါ်ထုတ်တဲ့ဝိထာရနှစ်ခုမှာဒါကြောင့်ကျင်းလို့ချဲ့တဲ့ဝိထာရသယုတ်ချဲ့ဟိတ်ချဲ့နှမျိုးမှာသယုတ်နှစ်ခုကိုချဲ့ပြတဲ့ဝိထာရပရပုရဏခောနဲ့ဩဝဒရဏထာဟောခောနှစ်ခုတို့ရဲ့အကျယ်ကိုတစ်ခုချင်းချဲ့ပြတာဖြစ်လို့ဝိထာရဝကြအစဉ်အတိုင်းမဆုံးဘူးရနိမသာဝေသောသောနိဒီပါနိလည်းပိဿသမဏ။အဲ့ဘယ်နဲ့ပိဿသမဏမှာလဲ။ဟမ်။ဟမ်။ယုံတရပြောဟဲ့ပြီးတော့ပိဿသတိ။ဒီပိဿသတိနည်းဗရပုရဏကစဖွင့်ရမှာကြီးပါဝါဒရဏထာဝါစာချက်ကြတာမလား။အဲ့တော့အရင်တောင်သူဘက်နဲ့နီးရကစချက်လိုက်တာ။ဟာ။မမဆိုတော့လေစာလုံးစလင်းတိအောင်တော့ကြလုံးပေါင်းပြီးတော့ဖဲရမှာမစာလုံးစလင်းဝဲကြတော့ဒီ
खाजी वजा ने मुझे तो अन्य को अच्छा के अच्छे जाता जाओ पचारा वजा दीजिए वजा रे मामे आप ना पचारा वजा बे है जनों बता हाँ सालों साले จันเตยังเลยวิทาหิมาอสิจามีบาวัจจะโกอืมว่าพระปุรณะขอดรายเจวาเบบานิว่าดรณัตถะขอนิขอดรายเจวาเบบานิพระปุรณัตถะขอดราอวดรณัตถะขอดรายเจโวเทศะโอเชปยะเตนจิมโหบาลอวัจจะตัตตะยังเลยปี้ดาบะเหมียวัจจะหละพระปุรณัตถะขอดรายเจวาเบบานิ วาดรณัตถะโคตรายเจวาเบบานิวาดรณัตถะโคตรายเจวาเบบานิวาดพระปุรณัตถะโคตรายวาดรณัตถะโคตรายเจโวเทนชาอองเชปะเตนทีมโหบาลอไวทาหิมาอสิจามีบาวัจจะโกเชปะหละอาสาสาต้องวัจจะป้องมากาจีตวัจจะโลเชปะหละหลุมมาวาดวาจาละสิสิบะจีนาโวเชเด ไว้ถ่าดาမျိုးဖြစ်ပါတယ်လို့မှာเนาะဒါကစာလုံးဝကြစာလုံးဝကြတော့အတ္တတိဧဝကဧဝလေးကနေလာတဲ့စကားပါဧဝအချူရှင်ဇနုထေယောဧဝဟုဧဝတ္ထဖလာကိုပြတယ်ဝကြရမှာသဘောမျိုးပါပဲဧဝတ္ထဖလာဆိုတော့လည်းဖလာဝကြတော့မဟုတ်ပါဘူးဝကြရပါဧဝယောဂပုဂ္ဂိုလ်ဆိုတဲ့ဧဝဖြင့်ဘယ်အကျိုးရှိပါတယ်လဲ เออเอาไปอนัตก็ปะบาเลยโหลซ้อนน่ะไปชื่อแหละเสร็จแล้วจ้ะวัจจารัมภวัจจาโหลสาลงก็คว้ยโหลยาบาเลยเปียญาติริกานาเลจีพี่รอญาติริกาวัจจาโหลပြောရင်လည်းပဲဖြစ်တော့ဖြစ်နိုင်ပါတယ်ဗျာဒီကတော့အတ္တတိဧဝကဧဝယောဂပုတ်ရဲ့အကျိုးကိုပြတဲ့ကြောင့်ဧဝတ္ထဖလာကိုပြတဲ့ကြောင့် เอวะยอกาติเอวะทัพพลานะมะเก็งก้องติมโหปาละเอวะทัพพลากะเบบานิบ่เปียจั้นโลละเตยเนาะเอลุบ่อัตตติเอวะละเอวะโยกะปะโกโซเลเอวะโยกะติเอวะทัพพลานะมะเก็งก้องติมโหปาละเอวะทัพพลากะเบบานิถ้าว่าจะมาเลยเนาะอันนี้อะเพียงอัตตติเอวะคือแกง่ายะโกนัตตาโลญาติริกาถึงปะเนาะญาติริกาเวจะโลโยยินเลยเวยะบาละเนี่ยญาติริกาโหจะโซติมโหปาละ ญาติริกาก็ไปบานี่บ่ว่าจะป่วยแท้ล่ะบ่คิดจะบ่อูยาบ่คิดจะบ่ล่ะฮัตติราสายะพระสะเล่งว่าจะเฮ้ยโดยที่อมตะปอลุนเฮ้ยสาเนวะจาติอวาทานานันนาจิโตโคตระยีอภุญญีอุโสภูมาตะบาพระภูณานันนาจิโตโคตระยีอภุญญีอุโสภูมาตะบาเปิ่นบ่ผู้หาอเจฮะพุทธะ ตาเนวะจาติอวาทานานัจจิโตโคตระยิเจติอุโสภูมาตะบาปะฑาปุรณานัจจิโตโคตระยิเจติอุโสภูมาตะบาพระภูณานัจจิโตโคตระยิเจติอุโสภูมาตะบาปะฑาปุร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 ณานัจจิโตโคตระยิเจติอุโสภูมาตะบาปะฑาปุ
ကျေဘုရားကြီးငါလိုရှိတော်မူသောတက္ကရာသီအာမိခါလေဝါကြကိုမိန်းသူတော်မူ၏ဟေးဟုတ်ပြီတခန်သာဝကြမတန်ပေါ်ပါရဲ့ဟဲ့ဒီကျောင်းလေးပါနော်နမတ္တမဆာဇတ်ကိုဒီမေးရမည်ဆာဇတ်ဒီလဲခတ်တာမရှိပါဘူးယာခတ်တာမရှိပါဘူးယာဟဲ့ဒီလဲဆရာဗရတ်ပုရဏမတ်တွေကိုဆာဆတ်မယ်ဆာဇတ်ကလေးတိမိခေါမရောတဖို့တဖို့နှစ်ဖို့လောက်တော့မေးရပါဘာလား နာဝိနဘေသောကြောင့်ကိုတော်ဟူသောပါရမီသာ၌အာဒါရာဘုတော်ဟူသောပါရမီသာကအာဒေတိမိစေ။အဟုတ်ပြီဗျာအာဒါရာအာဒေဗျာအာဒါရာအာဒေဗျာဒါဆိုရင်ဘုရားပုရဏမတ်တွေတို့ဆံယမ ပင်ရည်ပု္ပ္ပာထွက်ပြပါဗရာဏီပု္ပ္ပာထွက်ပြပါဆိုလေပဝတ္တောဆိုတဲ့ပါဌာတိကကနေပြီးတော့ဖွဲ့ရုံပါပဲဗျာဖြစ်ပါဦးเนาะဆာဆက်လေး
Saza mimi so in chanta garo, sata garo, kao gauri mino rava ya, sinjali mingwen ya va ya. Padapurana madde do sanyama, pinyani bosa trasa has zira saya. Yena madde kudo udo barade dabi, ki u kyadura mui. Si i do vepa panasari, na pshya tolu matava. ที่อยู่แก่ตัวเราที่เวรนั้นนายที่บาดนี้ที่โดไม่ไหวที่โดจอดโดไม่กลัวที่โดจึงอาจจะอยู่ตัวเราเวลาที่อาบีพระพุทธนามเดียวก็ไม่ดูเราไม่ตาบาดเถิดเถิดอีกาเป็นยานีโอดาดวันโอดาดวันนี้ดีโอดรานี่ช่วยเบา อิจฉาตยาตยาติโกโรโตปะติอาเดโกปะตุโรมุยอาเดอิอาดาลากะเภปานิอิโดเมวะอิโดจาโดเมโกภิโดจิงาโลจิโดมุโดธัมมะราสยามิปะดาปุรณะมะติอุโดปะโกเมสุโรมุยภาวิสาสะเมสาทกะเมมีตาวะสะนะบะนะตัตถะสะสะเม เออสนว่าจะสหะเรียกตัตถะวะตัตถะวะวินิยะวิโตยาสะโพธิยวานาเฮ้ยเอาลูก นี่ดันละหันนบุเตสะละปริยะทุ่มตัวนบุนบุนบุต้องเท่าไหร่ตัตถะไอ้นี่นกุโลกองนั่นล่ะไอ้นี่นกุอ้วนวันเนี่ยนกุก็ล้างจะมาบ่นบุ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 นบ
ရပူရဏတာခေါ်တယ်ဝါဒရဏတာခေါ်တယ်လို့ပြောတယ်မလားအဲ့ဒါဆိုရင်အဲ့ဒီအချိန်မှာပါတဲ့နှစ်ပုဂ္ဂိုလ်ဆက်မှာပေါ့အဲ့ဒီအချိန်မှာအဲ့ဒီတတ္ထအပေါင်းထဲမှာပါတဲ့နှစ်ပုဂ္ဂိုလ်ဆက်မှာပေါ့ကွာစဟဒီလေးဟာအဲ့ဆာလင်ဝေကြမှာဗရပုရဏေနာအဲ့ကြောင့်လက်ဆက်တာဘာဝတာနဲ့ဒီနာဘာဝတာနဲ့ဒီနာဘာဝတာဘုရားရဏာကဘေဝံဟိနေဒာရဏာကဘေဝံဟိဘုရားရဏာကဘေဝံဟိဒီလိုမျိုးကိုရတော့ကြောင့်ဘုရားကိုပြည့်စုံကြရအောင်ဘုရားကိုပြည့်စုံကြပါလို့ဒီကံသာရကရာတရားဘဝရဏနဲ့ဘဝရဏနဲ့ဤဘဝဆက်ဆက်ခံရတဲ့ပုဂ္ဂိုလ်ကိုကိုင်းထွက်မှာပေါ့ပဖြင်းဟပဖြင်းဟပဖြင်းပဖြင်းဉာဏ်ရာရာရာဒီဘဝရဏနဲ့ဒီငါဘရဘုရဏမို့တို့ဒီဘဝရဏနဲ့ဤတော့ဟုတ်ဘူးဉာဏ်ဤပုစ္ဆာထဲမှာနိဒာရဏိယကိုမြန်မာပြန်ရမှာပဲနိဒာရဏကိုမြန်မာပြန်ရမှာပဲသူပြောတယ်လို့ပေါ့ပြညာဆိုတာစကားအတော်အနုံကျန်းကျင်ဖို့လို့ဉာဏ်ရောင်းတာဆိုကြပါဘာဒီဝါဒနာဒေနာဘုရားဝိရဏမို့လို့ဒီနိဒာရဏိယကိုမြန်မာပြန်လဲသောတာအတော်ရာဘုသောတာအတော်ဘုဒ္ဓကိုပြဆိုတော်မူ၏သောတာဘုဒ္ဓကိုပြဆိုတော်မူ၏
ထုတ်ဆောင်ရဖြစ်သောဘုကအဘေဘာနီတော်ရပြီတော့ဘုကအဘေဘာနီဒီလိုမျိုးရေတော့ကောင်းလို့ဒီလိုမျိုးလာလာပြန်ပြီးတရားတော်ကြီးကတော့တရားတော်ကြီးကတော့ဘုကတရားတော်ကဘုကမင်းကြီးရဲ့တရားတော်ကဘုမင်းတော်မူဤဒါတော့ပညာနည်းစကားအတော်အတွန်းကြွချင်အောင်ပညာကိုသုံးကြတယ်နော်ပြန်လာရတယ်ရတယ်ရတယ်ဝါတာနာနေတာဘာဘယ်နည်းအောင်လုပ်လို့ပြန်သုံးတော်တော်ဘုလို့ထုတ်ဆောင်မရဟွာကျတော့ဘုရားကရာရာအတောင်းထဲကတောင်းထဲကနေတရားကြီးနှလုံးကြီးကဟေးတရားကြီးနှလုံးကထုတ်ဆောင်အပ်သောအရာတောင်းကထုတ်ဆောင်ရဖြစ်တဲ့နေရအဲ့ဒါပေါ့ဟုတ်ပြီဟုတ်ပြီဟုတ်ပြီထုတ်ဆောင်ရတတ်တာထုတ်ဆောင်ရကဟောရဏခေါ်တရာဒါဘုနာခေါ်တရာခီဟုလို့ပညာနည်းကြတယ်ဟုတ်လားအေးအဲ့လိုစာစာကလေးတွေကြိုးကြကြိုးကြလောက်မှကြာကြလော်လော်လေးကချားချောင်နေမှာလော်လော်လေးကနေချားချောင်နေမှာကာလောက်လွယ်မှတည်ငါပြချလောက်ကမှာပေါ့အဲ့လိုဖြစ်မှာအဘောရည်စင်ရခတ်တော်ရည်ရာရည်ခတ်တော်ရည်ရာပြီးပြာပြီးပြာညနော်ဒါပြရနတ္တကိုစီတဝနံတရယောဟောတိတိအယမထောဝိရတ္တောဣတိဣတိဤသို့သောအယအထောလည်းရတယ်ဣတိရနော်ဝိရတ္တောသွားဆက်လည်းရတယ်ဒီကတော့ဣတိဤသို့လူကြီးတဘောကြီးရည်ဣတိဤသို့သောအရာအထောဤနကိုလို့ဝိသေသနာဝိသေတရားကြံရင်လည်းပဲအရာအထောမှာစက်နိုင်တယ်ရတယ်နော်သဇနဝတ္တပင်စနာတိလိဒ္ဓတာမတ္တမေဝဆက်ဆက်မေပင်စနာတိလိဒ္ဓတာမတ္တကာသူရဲ့နမိတော်ကြောင့်ဝိသေသံတော်ဘာရဒိတာဝိသေသံတော်ဘာရဒိတာဟဲ့ပါထာတိတာဘောကလိုက်ပါလိုက်လဲလိုက်တယ်လိန်လဲပြန်နေဟဲ့ဝိရဒံသောလိုက်ပါဝဲဝိရဒံသမဘိဗိနာယဝိရဒံပံသောလိုက်ပါပြန်ပတ်နိုင်လိန်ပြန်နာဝိရဒံသောလိုက်ပါပြန်ပတ်နိုင်ကံမာဝိရဒံသောလိုက်ပါပြန်ပတ်ပါငါကံမမလို့ဘူးလေဆက်ပြီးစွဲမရမဟုတ်ဆက်ပြီးစွဲမရမဘွားဝိဒါဘံသောပါဌာတိသာနေနဲ့မလို့ပါဘူးเนาะဝိဒါဘံသောလိုက်ပတ်ပြန်ပတ်နိုင်အဲ့ဒါမျိုးဟုတ်လားဟတိတာဆရာအဝတ္တရဏဌိနာဆာဆက်ပေါ်မှာဝါရဏဏိနာကသုံးရင်းနဝိသောညဟောတရဏဟူသောဟောပတ္တဏအဲ့ဒီလိုမျိုးကိုစာမဆိုင်ရဘူးဟောတရဏအသေးဥပ္ပောင်းထည့်ပေးတာကိုမနောဝါဒရဏတိနာဝါဒနာနဲ့ရှိတော့ခောတရာပြင်းလို့ပေးတာပါဗျ။ဟောဝါဒနာတိနာကဖြူရင်းနာပေးတော့ကြောင့်အသောတိဧဝနာဤကရာယသောဧဝကကရာဣတိယာဖြစ်နေစေ၏။ဟဲ့ဒိဗ္ဗရေဆက်ကြည့်ပါဦးဟဲ့။ဝါဒနာဤနဲ့ခောတရာဖြင့်ဝရဏသောပြမနောဝရဏသာပုံနာတိအသောတိကိုအသောတိဧဝကြာပြီးဒီဟော
ပုံနာကြီးကြတာတယ်လီဖုန်းနဲ့ကြတာမဟုတ်ဘူးဝါဒနာခေါ်နေကြတာတယ်ဘယ်သူမှစပယ်စပိတာလည်းမဟုတ်ဘူးဩဝါဒနာဘယ်သူမှဝါဒနာလမ်းပြပြီးပြလိုက်ပါလေအဲ့လိုဖြစ်မှာပါဟဲ့ဝါဒနာတင်တာအတော်စီအိုးကဆက်လို့ပဲရအောင်လေဟိုအတိတ်ကဆက်ဆက်လို့မရှိပဲနဲ့ဝါဒနာတင်တာကဖြင်းရနေပြတော့ကြောင့်ဝိဒါဘောဝိဒါဘောနာယိဟူသောလမ်းပန်၌ဝိဒါဘောဟူသောလမ်းပန်၌ကရိုင်ဝိဒါဘောဟူသောနာဘကကရိုင်ကရိယာပိစ္ဆာယိဟုတ်တယ်ဗျာအဲ့တလိုလေးတွေနော်ဆာဇာကလေးတွေဟာတချို့လွယ်တလိုလိုလွယ်တလိုလိုနဲ့တကယ်ဆက်လိုက်ရင်အဓိပ္ပာယ်ဆက်ဆံမှုတွေဆင်းစားမှုတွေပါအောင်ပါညာလေးပါအောင်ပါညာအဲ့ဒါလေးတွေနော်ဒါမြင့်တိလာဆရာဗရပူရဏိနဲ့လည်းဆက်ပါအောင်ဟာသာဗုဒ္ဓေနာကဖြင့်နဗေဘောကြောင့်ဝိဒဗံဟူသောလိုင်ဗပြံပန်း၌ကရိုင်းဝိဒဗံဟူသောလိုင်ဗပြံပန်းကကရိုင်းကရိယာပြင်းစား၏ဟုတ်တယ်ဗရပုဒ္ဓေနာကလည်းဝိဒဗံမှာပဲဆက်လို့ရမယ်ဒါဆိုအဝါဒရဏတင်တာလည်းပဲဝိဒဗောမှာပဲဆက်လို့ရမယ်ရှင်းသွားတယ်နော်အဲရှင်းသွားတယ်ဟုတ်လားအဲ့လိုလေးတွေဆာဆာကလေးတွေရှားလိုက်မှာဒီပဲယူဆပုံလေးတွေဒီပဲဆက်ဆက်မူလေးတွေရှင်းရှင်းလေးဖြစ်သွားတာဗျာကတ္တကဒီလက္ခဏာနံပါတ်3ညာစောတကဘုက္ခစတုကထုတ်ကြမယ်ဗျာစောတကဘုက္ခစတုကထုတ်ကြမယ်ဗျာအေးဆုံးခါကြီးဟောကခကကတော့ထုတ်ထုတ်ဖို့မလိုပါဘူးဆက်ကြရအောင်သူနီဘုပါလပိသောတရသံပတ္တဝရဏေကောတာနုဒါရဏဣညာတိအဲဒီအကြောင်းပြတွေဉာဏ်ပမာလို့တော့ဘူးနော်အဲတော့ကာကြီးတွေကာကြီးဝကြကုဏတော့နံပါတ်1မှာတော့အနေပိတ်ခဲ့တာကြီးပြီးတော့နဝကြဒွဲသုံးဝကြဒွဲတဝကြဒဲအဲလိုအနေပိတ်ခဲ့တယ်လို့ပဲစတုကထုတ်တော်လဲအဲဒါလေးကြီးပြီးတော့ပြင်ပါပေါ့ကာကြီးနဲ့ဆလေကာကြီးနဲ့ငါဆတော့အရင်ထုတ်ပါဗျာကာကြီးနဲ့ငါဆဆိုငါဆကအဝတ္တရဏတိနိပါတောအဲ့ဒါကိုချဲတာပြီးတော့ဗရပုရဏမတ်တိမလို့နော်ဟာဗရပုရဏမတ်တိကိုမပြောမပြောဘူးအဝတ္တရဏထောက်ကိုပြောတာကာကြီးရဲ့ငါဆရင်ကာကြီးငါဆအဲ့တော့ပါဠိတော်မှာအတောတိခေါ်လို့ရှိတယ်မဟုတ်ပါလို့အတော်ကြီးခေါ်လို့ရှိတယ်မဟုတ်ပါလို့အထကတမဗဒပူရဏမတ်တိအထကတမဗဒပူရဏမတ်တိဩခေါ်တည်နေပါတရားအတ္တကြမှာအခုကဝေကြတော့ဝေကြတော့ထုတ်အောင်ပါဝေကြတော့ကာကြီးရဲ့ငါရဲ့စရဲ့ငါကြီးရဲ့ငါရဲ့စရဲ့ကာကြီးငါစတဝေကြတဲ့ထုတ်ထားရောက်တဝေကြတဲ့တတ်တာပေါ့ဟုတ်ကာကြီးငါစမှာကာကြီးကခေါတိအဝတ္တရဏတေနိပါတောမှာခေါတိနိပါတောကိုစောရကဘောကလောက်အဲ့ဒီကာကြီးမှာပါတဲ့အဝတ္တရဏတေဆိုတာလေးကိုပဝတော်လေးထည့်ဆက်ပြီးတော့စောရနာပရိဟာရလောက်နန္ဒုခေါတိနိပါတောကောင်းမယ်မနော်ခေါတိကိုနိပါတောနဲ့တွေ့ရဲခေါတိနိပါပြည့်တယ်မဟုတ်ပါလို့အထက်ကသမအဝတ္တရဏတေပဝတော်ဘာဖြစ်လို့ပညာကြံနေတာဖြစ်ရတာလဲဆိုတော့မှအောက်ကအကြောင်းသဘောနဲ့ကြံစားပြီးတော့နေပေးထားတဲ့မဆာကိုတတ်ထားလေးခဏထုတ်ထားလိုက်ဘုရားသမဝါဒရဏနာအဝါဒရဏတေနာအတောတိဧဝနတကောစီသဝနန္တရောဟောတိတိယမထောဝိတ္တဘောတတ်သမပရိဟာရကဘောကခုနနံပါတ်1မှာနေပေးခဲ့တဲ့အကြောင်းကျက်ဆက်သွားနေလေနော်ဝါဒရဏတေပဝတ္တောပရိဟာရအဲခါကြီးရဲ့ငါရဲ့စရဲ့သောရဏသောရကဘောကလည်းဃာကြီးထဲမှာပဲသောရဏပရိဟာရလည်းဃာကြီးထဲမှာပဲမဟာရှာကပရိဟာရကဘောကတတ္ထခဏထုတ်ထားလိုက်ကြီးရယသမနဝတ္တသမထည့်ပြောလို့လိုက်ဃာကြီးထဲမှာပဲသောရဏလည်းပါတယ်ပရိဟာရလည်းပါတယ်သောရကဘောကလည်းပါတယ်ခေါတိနိပါတော့ကိုသောရကဘောကလို့လိုက်ရမယ်ဘဝဒရဏတိဘောတော်တည်းဆက်ပြီးတော့မှဓကသမဘဝဒရဏတိဘောတော်ဘာလို့ဝါဒနာနဲ့မဖြစ်ရတာလဲအာအတော်ဒီအဝကြာပြီဒီသာလင်ဒီသူမှဘာအန္တရာယ်မှမရှိဘူးလို့အ내ကိုသိရတာဖြစ်တဲ့ကြောင့်မလို့ဘဝဒရဏအ내မှာဖြစ်ရပါတယ်အဲဟုတ်လားအဲဟဲ့ကျွန်တော်ကလာ
Kaji ya, maya, saya, tunggu jauh. Soru kau doa, soru kau. Tuh meh. Nani bodi ni bado, soru kau bola. Nira kedama, wadana di ni bado, soru na. Do ya dama, wadana di na, do diwa. Neta kau di do nandrayo, di ni dama kau, wedi debo, dama. Beri harga boga. Le wadana di ni bado, beri harga. Wadana di, bawa doa ni bado mahu. เนวาดรณะดิปวดโตปริหาราจันโทเยนานุโกดินิบาโตตุรกาโภกาเนรากะตมะวาดรณะดิปวดโตตุรณาโดยะตมะวาดรณะดินาโตติวานะตะโพธิโดนันรายโหติริยะเมโตวิริฏฐะโภปริฏฐะตมะปริหาราปริหารกาโภกาเนวาดรณะดิปวดโตปริหาราหุบบะยาหุบบะ เฮ้ยมีเงินนะทุกอย่างนะเอ้ยโคดีนิบาโตสุรกาโบกานานุนานุดะอนุขตุนุนานุโคดีนิบาโตสุรกาโบกาเนอาจารย์ธรรมวารณะเดโบโตสุรนาโตยะธรรมวารณะเจนาโตริวานาตาโกสิโตนาโยโหดีนิยะปะวิปะโตนาธรรมะปริยารกาโบกาเลวิวารณะเจโบโตปริหาระ ဟုတ်တယ်တခါခါကြီးရဲ့နောက်ဆုံးစလင်ရဲ့အဲ့ဒီနဝေကြမှာဖြစ်တဲ့သူတို့စောရကဘောကစရုကထုတ်ပြပါဆိုရင်ခါကြီးကြမှာပဲစောရနာလဲပါပြီပြီရာလဲပါပြီပြီစောရကဘောကလဲပါပြီပြီစလင်ကိုရှိရရက်ကမှာနောက်ကတက်ကမှာထည့်ပြီးတော့ပရိဟာရကဘောကထုတ်ပါပုတ်ကြည့်ခြင်းညာပုတ်ကြည့်ခြင်းညာပုတ်တွေ့ပြီးခြင်းညာဒီတော့ခေါ်တရားဖြင့်ဒါတို့ရဲ့ပြည့်ပြည့်ကုန်ပြီးခြင်းညာကိုဒါလင်းတိရတော့ကြောင်း
ခေါ်ဟာနိဗ္ဗာန်မလားသက္ကမပရပုရဏမတ္တိပဝတ္တဘာလို့ပုပ္ပိယုံညာနဲ့ဖြစ်ရတာလဲပုပ္ပာပုပ္ပိယုံပြေပြေယုံလေးရဲ့ဗရပြေသနာဒီလိုခြားတာဘာလို့ပုပ္ပိပြေယုံမလဲဆိုဘာနဲ့မှသိတံပြေလို့မရဘူးအဲ့ဒါကြောင့်ဟဲ့ဒီကစားရဟုတ်ပါဗျာဟုတ်ပါအဲဇဏရာဘိယတိဘတ္တန္တဇဏလာဘိယတိနာနောနိဗ္ဗာနံတော်ခောတိနိဗ္ဗာနောသောတဂါဘောဂာနေအထကဓမ္မဗဒ္ဓပုရဏေပုရဏပုရဏေဗဒ္ဓပုရဏမတေဘဝတောသောဒနာသောယန္တမဗဒ္ဓပုရဏေနာပြဇနာတိလေသဓမ္မတာမေဘွာသတ္တမနာရကဘောဂာလေဗဒ္ဓပုရဗဒ္ဓပုရဏမတေဘဝတောပရိဟာရာအဲနမတေမှာအနေပေးခဲ့တာကကိုမဒီမှာကြံရီပန်ရီလို့ရီကံရီညံပွဲ့အောင်လို့ပေးခဲ့တာကိုဗျာနော်တခါအဘွားနေမတွဲတော့ဘဲနဲ့လည်းပေးတော့မှာတဲ့မဲ့ငါစကိုတောင်းကျိုးပြန်လာတာမှန်ကြတယ်မလားဒါငါစဝဲကြမှာစောရကဘုကစတုကထုတ်ပါဆိုရင်အတောတိဧဝရဲ့တောင်းဝင်တက်ပါပင်ရင်ဖြစ်တဲ့အတောတိခောဆိုတာလေးကိုစောရကဘုကထုတ်ပါနန္ဒုအတောတိခောတိအဋ္ဌိဟာစောရကဘုကထဲ့ကြွတယ်အတောတိခောလို့ရှိပြီမဟုတ်ပါလို့အထကတမအသောတိဧဝနတကောတိသမဏန္တရောအဟောတိရမတော်ဝိတ္တဘောဘာလို့ကြားပြီးဒီကြားရင်ဒီဘာအန္တရာယ်မရှိလို့နှစ်ပေးရတယ်လေဝတ္ထရဏထေနာနာဥပကိုဟဲ့နဲ့ကြံလိုက်တော့ပြီးပြီဟိတ်ပါပဲဝတ္ထရဏထေနာဝတ္ထရဏနဲ့ရှိလို့တော့ဤရကဘောကဟဲ့နော်ဟဲ့ကျွန်တော်ပါလားမနေစဖို့သတုကထုတ်ပါသောတကဘောကထည့်ပေးရမယ်တောင်းနေကြပါကိုထည့်ပေးရမယ်ေနာနုအနုတိဘောတိယတိသောတဂါဘောဂာနေအရကဓမ္မအနုတိယဝနန္ဒဂောတိသမဏန္တရောဟောတိအယမတောဝိရိတဘောသောရဏာသောဝါဒရဏတိနာပရိဟာရကဘောဂာနေအတောတိယဝနန္ဒဂောတိသမ
ဟုတ်တယ်အတော်ဒီခေါ်လို့ရှိပြီမဟုတ်ပါတော့ဘာဖြစ်လို့ကြာပြီဒီသာရင်ဒီပါအန်ဓမ္မမရှိဘူးနဲ့ပေးရမှာလဲဝါဒနာအနဲ့ရှိတော့ကြောင်းခေါ်တရာဝါဒနာအနဲ့ရှိတော့ကြောင်းဝါဒနာအနဲ့ရှိတော့ခေါ်တရာကြောင်းလို့အဲ့လိုပေးလဲရပါတယ်နော်ခေါ်တရာဝါဒနာအနဲ့ရှိတော့ကြောင်းဝါဝါဒနာအနဲ့ရှိတော့ခေါ်တရာကြောင်းအဲ့လိုရမှာလားပြန်ပေးလဲပေါ့ပြန်ထုတ်လဲပေါ့ေနာနုအနောတိဘောဓိယတိသောတကဘောဂာနေအရကတမအနောတိဧဝနန္ဒဘောဓိတောနာယောဟောတိအရဟတောဝိရိတဘောသောရနာသောအဝရဏတိနာပရိဟာရကဘောဂာနေအတောတိနေအတောတိဧဝနန္ဒဘောဓိတောနာယောဟောတိအရဟတောဝိရိတဘောပရိဟာရအဲဟောပြီစလင်လေအတူတူပဲဟာဇန်တော့ပါလိုက်နာနုအတော်ဒီဘောဓိယတိသောတကဘောဂာနေအရဟတမသုညမိဒ္ဒရာမတမေဝါသောရနာဘောမရမုဒ္ဒနေနာပရိဟာရကဘောဂာနေဒိသနာတိဒ္ဒရာမတမေဝါပရိဟာရအဲဟောပြီအတော်ဒီခေါ်လို့ရှိသည်မဟုတ်ပါလို့ဘာဖြစ်လို့သရာပြေပြေညတ်တာဖြစ်ရတာလဲပုတ္တရေပြေခြင်းညဖြစ်သောကြောင့်ပုတ္တရေပြေခြင်းညဖြစ်သောခေါ်သရာအကြောင်းရေရ ဘုရားဒီညဖြစ်သောကြောင့်ဒါပုတ္တရေဒီညဖြစ်သောခေါ်သရာအကြောင်းသာသာပြေပြုတ်နေပါခေါ်ရပါမှာနေပေးကြမလို့ပါဘူးပြန်နော်ကြံထုတ်လိုက်ပါဦးနေနာနုအတ္တရေဘောဓိယတိသောတကဘောဂာနေအရဟတမသေနာပိရိရာမတမေဝါသောတနာဘုရားဘုရားနေနာပရိဟာရကဘောဂာအဲဟောပြီနံပါတ်1မှာရေးရေးလဲလဲအနေပေးတယ်ယင် နံပါတ် 3 မှာစတုတ္ကထုတ်တယ်ရေးရေးလဲလဲပြပြသားသားရှင်းရှင်းလင်းလင်းလောက်တတ်ပါဗျာကတော်ဝါရ